Hello, BB Family Midazuri, Alum Bay, Mingland and Kimakmia. No, yeah, Big Boss Reaction Channel, and Pianet Chosen by Kimia. Okay, Tini, out of Valatoni and Ni, Menakin, drink only the good to Ima, Chilano. Ma, you may second a good idea, Kiga, the country King Chokes, and you are new, you worry, ma. Manegan is Sabi, the country is starting, come here, look, the Avari. Sabi, but we need to clean up. Shows the clear Pinatin via my Johnny Dadirashi. Look out at Shamu, Punjay Khan and Nero, Amyon Lampi Khan and Nero. ถ้าดิพี่เอ้าตื้อปู่ก็คลิกโจ้งลุกปู่ปู่บินนี่ได้มีบาดชูชีดิตรุอ้าวดีหาก็ลงตรุละไทยจะว่ามีซอยดิลูดิอ้าลงอ่ะตรุชีอ้าวมาเนี่ยลงลงไม่ยาหรอกดิลูดิเนี่ยเราจะละดิอ้าลงตรุชีมาชีจะปุ๊บนะลุกอ่ะถ้าเป็นเนี่ยชีจะมาสดาเลยนะพ่อมาชีจะมาตั้มมาทานเลยเนี่ยเอาเลยเนาะตั้มมาทานเลยเนี่ยไปต่ออายาชอบมาทานเลยเนี่ยลงโชว์เราไม่ใช่ไปผู้คนเนาะมาเนี่ยไม่ใช่ไปเลยแต่แม่มาละชิ้นนี้ทานเลยเ
တချင်းအဟောင်းလေးနေပဲတကယ်သူသာတချစ်တချာရှိနေမှာဆိုရင်တကယ်ကိုဂန်နဝင်ဂီတတွေမဖန်ကြည့်ဘူးမပြောနဲ့ဖတ်စစ်တက်ကလေချောင်းနဲ့ဖတ်မှန်ပြီးသူ့လူသူကျဲချတဲ့အပြင်ကိုခရောင်ချောင်းချနဲ့အချင်းချင်းပြစ်ခတ်မှုကြောင့်အကောင်ခွန်ဆယ်လောက်သူ့မိမတွေမုတ်ဆိုးမှစီရင်ဝင်ဝါးတယ်လို့မရှိကတ်မတာပေါ်သွားပါတယ်ဒါဟာလီမူကဖယဲသီးဟုတ်ရင်တော့မဟုတ်ရင်ကာလာဝီပတ်နောက်ဘိုးတက်တာပဲလို့ကျွန်တော်ရေးရေးပြောရပါတယ်ဟုတ်ကဲ့ပထမအဦးဆုံးကျွန်တော်လိုရင်တူရှင်းသတင်းတပုတ်နဲ့ကျွန်တော်ဆက်လိုက်မယ်နော်ပထမဆုံးသတင်းတော့ကတော့ဟာခါမျိုးတွင်စစ်ကောင်စီတပ်သားများတကောင်စင်းကောက်ယူနေခြင်းပြစ်ခတ်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ဒီတကောင်စင်းကောက်ယူမှုနဲ့ပတ်သက်ပြီးတော့ဗောနော်ဒီတော်လိုင်းဖက်မှာလည်းဒီစစ်ကောင်စီကိုခြေမုံးတယ်လို့ပဲခြေမုံးမယ်လို့ကြီးညာထားပြီးသားဖြစ်ပါတယ်နော်အဲ့တော့ဒီထက်ပိုပြီးတော့ထိရောက်တဲ့ခြေမုံးမှုတွေဗောနော်ထိရောက်တဲ့တားဆီးမှုတွေထပ်ပြီးတော့လှုပ်ဆောင်မှာဖြစ်ပါတယ်နော်ဘရက်ဒရင်တပုတ်ကတော့ရေဦးမျိုးမရေစကန်ကိုဒရုန်းဖြင့်ဘုံကျဲတိုက်ခတ်မှုစစ်ကောင်စီတပ်သား၄ဦးမသာဖြစ်ပြီးတော့ရေလိုင်းခန့်မှာမိလောင်ပျက်စီးသွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဒါကတော့ရေဦးမျိုးမဒီတော်လိုင်းတပ်ဖွဲ့တွေရဲ့တိုက်ခတ်မှုပဲဖြစ်ပါတယ်နော်အဲ့ဒါတဲ့ဒီဘုတ်ကတော့စစ်ကောင်စီစစ်ကောင်းဆောင်မိသားစုတကောင်စင်းကာကွယ်ရေးယုံမှသာဖြေချရတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်သူတို့တွေကတော့ဒီတကောင်စင်းဖြေချတဲ့အခါမှာကာကွယ်ရေးယုံကနေပဲထိုင်ပြီးဖြေချတဲ့အနေအထားလေးပဲဖြစ်ပါနော်ဟုတ်ကဲ့ကျွန်တော်တို့မနေ့ကအောင်ပွဲတွေမြောက်များစွာပါနော်ဒီရရှိခဲ့တယ်ဆိုတာကိုအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်ကျွန်တော် channel မှာလည်းတင်ထားခဲ့ပါတယ်နော်အဲ့တော့ဒီကချင်ရဲ့ဒီအောင်ပွဲဖြစ်တယ်ဗျနော်ချီဖွေမြို့ကိုတိတ်တိုက်ခိုက်တိမ့်ပိုက်မှုမှာပေါ့နော်စစ်ကောင်စီရဲ့လက်နက်ခဲနေဘလောက်များလဲဆိုတာပေါ့နော်ဘလောက်များများတိမ့်ပိုက်ရရှိတယ်ဆိုတာဗီဒီယိုဖိုင်လေးကျွန်တော်တခြားလောက်ကြည့်ကြအောင်နော်ကျူပရစ်ကတင်ရတဲ့ဟာတွေဖြစ်ပါတယ်ဒါကဲနဲလာမှာစုံဘုံသီးတွေကျူပရစ်ကတင်ရတာအော်မစလင်းနေကြီးနာဂျမ်ဘာရောနော်ဖြစ်ပါတယ်ကဲဒါတော့ချီပရစ်ကန်သိမ့်တိုက်ပွဲတုန်းကရရှိခဲ့တဲ့လက်နက်ကင်းရနေပြီဖြစ်ပါတယ်နော်ကဲဒါတွေနဲ့သူတို့ပြန်ပြီးကျွေးရမှာနော်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမယ့်သတင်းလေးကတော့တကယ်ပဲကြည်နူးစရာကောင်းတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့စစ်ရှောင်းနေမြို့မှာကြောင်းဆောက်ပြည်တဲ့ဗိုလ်ကြီးညီမျိုးစင်ဗီဒီယိုလေးပဲဖြစ်ပါတယ်เนาะတကယ်ပဲဒီတိုင်းရင်းသားရဲ့ရင်းနှီးနှီးပေါ့เนาะ nutrition ခက်ခဲဘယ်လိုမျိုးလှုပ်ဆောင်နေကြလဲဘယ်လိုမျိုးခက်ခဲနေကြတဲ့အနေရုံထွက်နေကြလဲဆိုတော့ကျွန်တော်တို့ချက်လောက်သွားကြည့်အောင်เนาะဒီနေ့ခြေတင်ကြောင်းတိုင်ခူးတဲ့အစီအစဉ်ဖြစ်ပါတယ်ဒီ department တွင်ကျွန်တော်တို့အားချင်းမိုင်းရှင်းကွင်းရှင်းရှင်းပြီးတော့ကြောင်းဆောင်သူအများဆုံးစာတင်ဖို့ဆောင်ကြတာဖြစ်တယ်ကလေးလေးတွေကနကွားဒီွာကိုဖက်စစ်တက်တယ်မိချုပ်ဖြစ်စီခဲ့လို့ဆစ်ဆောင်နေတဲ့လေကွင်းတွေတမှာသွားနေကြတယ်။အခုတော့အခုလေကွင်းကြီး15ပြီလောက်ရေမြုပ်နေကြတော့သူတို့အိမ်တွေအိုးတွေအကုန်ဆွန့်ပစ်ခဲ့ပြီးတော့ဒီူပြန်လာနေကြရတယ်။နေစာမှမရှိတော့ကုန်းမှုမှုလေးပဲရှိတဲ့ဒီွာ။အဲပြင်ပညာသင်စားစရာအကြောင်းလည်းမရှိဘူး။အကြောင်းသူတို့မိချုပ်ဖြစ်စီဖောက်ခွဲသွားကြတယ်။အဲအကြောင်းဆောင်ကိုကျွန်တော်ပြန်ဖြစ်ဖို့အခုအားချင်းဆောင်ရွက်နေတယ်။ဒါဒီ3ရက်4ရက်တော်တင်မှာရွာသူရွာသားတွေရဲ့စီလုံးညညွတ်စွာနဲ့ကလေးတွေပညာရေးကိုဘယ်လောက်အလေးထားလဲဆိုတဲ့ကြားယူဖြစ်ပါတယ်။ဘုရင်တူသာပဲဒီပြည်နယ်တစ်ခုလုံးမှာရှိတဲ့တိုင်းရင်းသားတွေရဲ့ဘယ်တော့မှနိုင်မခံအရှုံးမပေးဘူးဆိုတဲ့ဇာမနီငှက်ကဲ့သို့မီးပုံပြပုံဖြစ်နေပါစေရအောင်ပြန်ယုံထမယ်ဆိုတဲ့ခိုင်မာသောဇွဲတက်တီကိုပြသလာတယ်ဖြစ်တယ်။ဒါကြောင့်ဒီလိုလူမျိုးတွေဒီလိုတိုင်းရင်းသားတွေနဲ့စုစည်းနေထိုင်နေတဲ့ပြည်နယ်ဒီပြည်တော်စုဟာဖက်စစ်အာဏာရှင်ဖက်စစ်မိတ်ဆာဝါဒကြောက်ဆုံးသွားတဲ့နေရာဆပြီးတော့အမြန်ဆုံးဥမော့မဲ့ရုန်းကန်နိုင်တဲ့ဆံပကားတွေရှိတယ်ဆိုတော့ပြသတဲ့နမူနာလည်းဖြစ်ပါလာဖြစ်တယ်။တောင်းလည်းပြီးပြညာတင်ညာအထောက်အကူလည်းအပြည့်စုံကျွန်တော်ဒီကြောင်းလေးကစပြီးတော့ဒီပတ်ဝန်းကျင်တခွင်ကတချို့ဆိုကလေးတို့ပညာသင်ပေးရမှာကြောက်နေကြသေးတာရှိတယ်။သူတို့ကြောက်တာတခြားမဟုတ်ဘုံကျဲခံရနိုင်တယ်တို့အမြောက်နဲ့လမ်းပစ်ခံရနိုင်တယ်တို့စသဖြင့်အဲ့တော့တွေးပူပြီးကလေးကိုကြောင်းလှုပ်ဖို့ပ
ပူပင်နေသေးတဲ့မိဘတချို့ရှိသေးတယ်သူတို့တွေကိုလည်းမပူပင်ကြဖို့ဒီလိုပဲအခက်အခဲဟုတ်တယ်များဆိုတာရင်ဆိုင်ကြော်လွားဖြတ်တမ်းမှအောင်ပွဲဆိုတာရနိုင်တယ်ဆိုတဲ့ဥပမာလည်းဖြစ်စေဖို့ဒီရွာလေးကိုစံနမူနာပြုပြီးပတ်ပတ်လည်းပြင်းတဲ့တစ်ခုလုံးကကြေးရွာပြည်သူတွေကိုအမြန်ဆုံးပြန်လည်ထူထောင်ရမယ်ဖက်စစ်မိစာကစကန်းတချို့ကြံနေသေးတယ်ဆိုပေမဲ့အခုသူတို့ရဲ့ခေါင်းဆောင်လို့ခေါ်တဲ့မင်းအွန်လိုင်းကိုယ်တိုင်ကတွေ့ဆုံဆွေးနွေးပြရစီနိုင်ငံတကာနိုင်ငံတော်ကြီးပြုကွဲမအောင်ကြောက်နေပါပြီဆိုပြီးသူတို့မှားယွင်းခဲ့ပြီသူတို့လက်နက်ချရတော့မယ်သူတို့အရှုံးပေးရတော့မယ်ဆိုပြီးကဘာတိကြီးညာနေတဲ့အချိန်မှာလက်ခဲတည်းလည်းမတင်မကြဖြစ်နေသေးတော့ကိုစိုးရင်ပူပန်ခြင်းအလင်းမရှိပဲပြည်သူပြည်သားအားလုံးအမြန်ဆုံးရုန်းထမှရမယ်ဆိုတဲ့ message ကိုလည်းပေးဖို့အတွက်ကျွန်တော်တို့ကြိုးစားစီစဉ်ဆောင်ရွက်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ဖက်စစ်တွေမိရှုပ်ဖြစ်စည်းသွားတယ်မြေလံဖြစ်စည်းသွားတာပေါ့နော်ကြာမှာအိမ်ကောင်းလူနေလို့ရတဲ့အိမ်ရလို့မရှိသလောက်ပါအခုတို့ပြန်ပြီးတော့သူ့အိမ်လေးတွေအကျိုးပြက်တွေမိုင်းနေရှင်ဖယ်ရှားပြီးတို့ဖြစ်တယ်လို့နေကြရတဲ့ဘဝတွေပါဒါပေမဲ့တို့ဟာတို့ရဲ့တိုင်းသားတလိရိုးရာကိုဘလောက်ချစ်ခင်မြတ်နိုးတယ်ဘလောက်ခက်ခဲနဲ့စစ်ပီးနဲ့ရည်ပီးနဲ့ဘလောက်ကြုံကြုံတို့ရဲ့ရိုးရာဝိစုံလေးကိုအခုတည်းကရအောင်တည်သွားပြီးအမြတ်တို့ဝစ်စင်နေကြဆဲဖြစ်တယ်ကာကွယ်ဆောက်ဆောင်နေကြဆဲဖြစ်တယ်အခုတို့ကျောင်းဆောင်လေးကိုပြန်ဆောက်ပြီးဒါဒါငားရဲ့တော်တဲမှာပြီးစီးလာတဲ့အနေအထားဖြစ်တယ်ချက်ချင်းမိုင်းရှင်းတယ်ချက်ချင်းတိုင်ထူတယ်ကျွန်တော်တို့ဝင်းရံပြည်ပြည်သူတွေရဲ့အကူအညီကိုတလေးတစားတံပိုးထားပြီးသူတို့ရဲ့သားသမီးများအနာဂတ်တော့ကိုအကြီးပိုင်းနေရနေမအားညာမှာအလုံးလုံးတယ်ဆိုတော့ဇွဲတက်တီကိုကျွန်တော်ဒီမှာမြင်ရတယ်ဘာလို့အခုဒီចောင်းဆောင်တလေးတိုင်ထူပွဲနဲ့ဗျာလေးဖောက်လို့တဲ့ခန္ဓာလေးမှာအခုចောင်းသူចောင်းသားလေးတွေနဲ့တိုင်းသားတလေးရိုးရအကလေးတွေနဲ့ဖြော်ပြီးမှဖြစ်တယ်ပလူရှင်တွေကိုကျေးဇူးတင်တဲ့ဇာတ်ကားလေးပြောကြမှာဖြစ်တယ်ဒါမြေပြင်ကြည့်ဒီအောက်ထဲမှာအခုဒီနေ့မနေ့ကပဲမိုင်းတလုံးဒီဘုံတလုံးထပ်တွေ့တယ်ကလေးဖြတ်တန်းသွားတဲ့လမ်းကိုဝိုင်းရှင်းပေးနေတဲ့ဘုံတလုံးထပ်တွေ့တယ်ဒါမိဆောင်ပြအနေများလဲနော်ထောင်ထားခဲ့တယ်ဒီရွာထဲက3ဦးတိတိ6တော့ပြတ်တောက်သွားခဲ့တယ်ဒီရွာထဲမှာအများစုကသွားလမ်းနေမှာမိစာတွေမိုင်းဘုံထောင်ထားခဲ့တာပေါ့မိုင်းထောင်ထားခဲ့တာပေါ့အဲကျွန်တော်တို့တတ်နိုင်သုံးတော့ရှင်းထားတယ်အလုံးစုံမိုင်းရဲ့ပညာရေးနဲ့ရရွာရဲ့အနာဂတ်ရေးကိုဆွမ်းဆန်းတမန်စူးစီးဆောင်ရွက်ကြတဲ့ရွာမိရပါအားလုံးလည်းမင်္ဂလာပါ။နောက်ဆိုတော့ရန်ချစ်စရာကောင်းတဲ့ဆရာဆရာမလေးအားလုံးလည်းမင်္ဂလာပါ။ဟုတ်ပြီအဲ့တော့ဒီနေရာလေးကလည်းတဲ့ဒီငါရဲ့တပတ်လောက်ကဆိုရင်ကြားပုံအတိဖြစ်တယ်။ဘသူကမှဝင်ပြီးတော့မကြည့်ချင်တော့မိုင်းနေထောင်ထားရဆိုပြီးတော့အလုံးရှောင်ရှားသွားတဲ့နေရာလေးဖြစ်တယ်။အမေကျွန်တော်တို့တွေရှိနေနိုင်နေဆိုတော့အန်ဒီရေကိုတွေးပူပြီးတော့ရှောင်ရှားနေမဲ့အစားအန်ဒီရေလာမဲ့ဘေးပြေးတွေ့ရအောင်မိုင်းရှင်းမဲ့ကလေးတွေပညာရေးတွေစူးစမ်းမဲ့ဆိုတော့ခေါင်းဆောင်တွေနဲ့ကျွန်တော်တို့ဆွေးနွေးပြီးတဲ့နောက်ရက်တစ်ပတ်တစ်ပတ်တော်တင်ချက်ချင်းမိုင်းရှင်းနေချက်ချင်းဆောင်းအောင်ထူတယ်ချက်ချင်းကြောင်းဆောက်ဖို့စူးစမ်းကြတယ်ဆရာဆရာမတွေရမရပါလိဒီဒီကအားလုံးစီးလုံးညီညွတ်စွာနဲ့အခုလိုချမ်းပျော်စရာကောင်းတဲ့ကလေးတွေနဲ့အတူတူမကြခင်မှာဆွဲလဲတန်လို့ပျော်ရွှင်ဝင်ကောင်းတဲ့ကလေးလေးတွေအတန်နဲ့ပညာရေးစနစ်ကြီးစတင်တော့ဒါတော့မှကျွန်တော်တို့၃နှစ်ကျော်ကာလခက်ခဲရင်ဆိုင်ကြော်လွားလာရတဲ့ဖက်စစ်ချိန်မုန်းတဲ့တော်လိုင်းကြီးကမပြီးသေးဘူးပြီးကာနီအချိန်နေအောင်မွဲစင်ကာနီကာလပဲရှိသေးတယ်ချိန်မြွေဒီကောင်တွေရဲ့လက်နက်ကြီးပြစ်တာကိုခံရနိုင်တယ်အချိန်မြွေဖက်စစ်မိစာလေတက်ကဘုံကျဲချင်းကိုခံရနိုင်သေးတယ်အဲ့တော့အန်ဒီရရှိနေသေးတာကိုရှိနေသေးတယ်လို့သတိပြုပြီးကြောက်နေရမယ့်အစားကလေးတွေအတွက်အန်ဒီရကာကွယ်ပေးနိုင်မဲ့ဘုံကိုချင်းတွေအရေးပေါ်ရှောင်ရှားနိုင်မဲ့တခြားတနေရာတွေအချက်ပေးခေါင်းလောင်းတီးလိုက်တာနဲ့ကလေးအားလုံးကဘယ်နေရာမှာဘယ်အတန်းကဘယ်လိုပေါင်းအောင်မယ်ဆိုတော့လေ့ကျင့်မှုတွေနဲ့အတူပညာရေးကိုကျွန်တော်တို့အစားပြုရမှာဖြစ်တယ်။အဲတော့ကျွန်တော်တို့ကအခက်အခဲတွေရှိနေသေးတာကိုရဲရဲကြံ့ကြံ့ခံရင်ဆိုင်ပြီးတော့ကျွန်တော်တို့ရဲ့အနာဂတ်တွေဖြစ်တဲ့ဒီကလေးလေးတွေပညာရေးဒီကလေးလေးတွေကျန်းမာရေးဒီကလေးလေးရဲ့နောက်တစ်ချိန်မှာခေါင်းဆောင်ဖြစ်ဖို့အလုံးစုံလိုအပ်တဲ့ဘုံတော့ဒီဒါလိုက်တွေးခေါ်ပြင်းစင်မွမ်းမံရေးကိုကျွန်တော်တို့အတူတကွဆောင်ရွက်ကြိုးစားသွားကြပါမယ်အဲ့တော့ဒါတော့တမိဘူးအခုဆရာတော့ဒီလိုလိုက်လာတဲ့စာတင်မဲ့နေရာတနေရာရဲ့ပေါ်တော့ဗောနော်ဟုတ်ဆရာတို့လည်းဆရာမတို့လည်းအများကြီးသူစစ်တင်တာဗောနော်ဟုတ်ကဲ့နောက်ကလေးတွေလည်းနော်စာတင်စာစားပါဟုတ်ပြီလားဟုတ်ပြီလေလေမမနေပါကဲဒီမှာလိုက်တယ်ဆရာမစကားလည်းနားထောင်ပါဆရာမတတ်မှတ်ထားတဲ့နေရာကိုလည်းနော်တမထားတဲ့နေရာပဲတော့အရန်ရှောက်မသွားတဲ့နေရာလုံချို့တာမရှိသေးဘူးပေါ့နော်မိုင်းလေအများကြီးရှိသေးတယ်ဒါပေမဲ့မလာရှင်းလေးထားတဲ့နေရာတော့ပဲသွားပါနော်နော်အန်ဒီရစ်ဖြစ်တဲ့ကောင်တို့လေးလေးမမနေပါစာကျူစာကြပါနော်နော်အလူရှင်တွေ့လဲစုပေါင်းပေးကြပါနော်ဟုတ်ပြီလားဟုတ်ပြီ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 
ကဲဒါတော့ဘွေးနေမျိုးစင်ရဲ့ဒီစစ်ဆောင်ကြောင်းလေးပေါ့နော်သွားပြီးမှစောက်စောက်ပေးတဲ့ဟာလေးပေါ့နော်ကျွန်တော်တို့ကြီးကြီးနူးနဲ့ကြည့်ခဲ့ရတာဖြစ်ပါတယ်နော်အဲ့တော့ဘွေးနေမျိုးစင်ရဲ့ဗီဒီယိုအရှေ့ကိုကြည့်ချင်နေဆိုရင်ဒီမျိုးစင် YouTube Channel မှာသွားပြီးမှကြည့်လို့ရပါနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဆရာလေးမြတ်ကျော်ပြောထားတယ်ပေါ့နော်မန္တလေး30ပြည်ကြေးရွာမှာဒီစစ်ကောင်စီကအင်အားလုံးရင်းနေပေါ့နော်စစ်ကြောင်းလာထိုးတာပေါ့နော်အင်အား400လောက်ပါတယ်စစ်ကြောင်းနေပေါ့နော်လာထိုးပေမဲ့လည်းသူတို့ဘယ်လောက်ထိအကြရှုံးနေများသွားလဲဆိုတာပြောထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်အောင်နော်ကလာဝိဘနောက်ပိုးတက်တဲ့ကိစ္စတစ်ခုမန္တလေး30ပေးကျေးရွာတိုက်ပွဲမှာဖြစ်ပွားခဲ့ပါ။စတေဘာလ20 မနက်အစောပိုင်းနေပါမရယာ30ပေးရွာကိုစစ်တပ်အင်အား400ကျော်နဲ့မန္တလေးလာပါခါကတမ4465တပ်တွေနဲ့ဘူပေါင်းအင်အား400ကျော်နဲ့ပြည်သူ့ကော်မတီတပ်တွေစီကိုစစ်ကြောင်းထိုးလာခဲ့ပါအဲ့တော့စစ်ကြောင်းထိုးမယ်ဆိုတာပြည်သူ့ကော်မတီတပ်တွေကသိရှိပြီးသားဖြစ်တဲ့အတွက်မိုင်းတွေကြိုခင်းထားလို့ပွင့်ပြီးကြိုထောက်ထားတဲ့အတွက်ဟန်ရှော့တွေကြီးပဲမသာပေါ်တာမနေပါဘူးမိုင်းဝင်းထဲမှာလူတွေခြေပြက်လက်ပြက်ပေါင်တူခြေပြက်တွေလည်းအများပြားရှိတယ်လို့ဒီလိုအလူလည်းမသာပေါ်နေတုံးပါပဲဖက်စစ်တပ်ကလေကြောင်းနဲ့ထပ်မှန်ပြီးတူလူတူကျဲချတဲ့အပြင်ကိုကဲဗျာကြောင်ချောက်ချားနဲ့အချင်းချင်းပြစ်ခတ်မှုကြောင့်အကောင်90လောက်သူတို့မိမာတွေမုတ်ဆိုးမစီရင်ဝင်ဝါတယ်မရှိကတ်မတာပေါ်တော့ပါကဲဒါဟာလီမူကဖယဲသီးဟုတ်ရင်တော့မဟုတ်ရင်ကာလာဝီပတ်နောက်ဘိုးတက်တာပဲလို့ကျွန်တော်ရဲရဲပြောရပါတယ်ပြည်သူရဲ့မေတ္တာတရားကြောင့်ပြည်သူရဲ့သစ္စာတရားကြောင့်ကီတို့ရဲ့တစ္ဆာစုကျင်စာမိတဲ့အဖြစ်တွေတဖြည်းဖြည်းထပ်ပြီးတော့ဖြစ်လာပါလေ။လောင်းပါဟုတ်တယ်။ဆိုတော့ဒုတိယသတင်းလေးတစ်ခုကနှစ်ရက်တည်းမျိုးနှမျိုးဖြစ်တဲ့ခြိပွေတဲ့စောလုံးကိုကဲကချင်းတက်တော့ပြည်သူကာကွယ်တက် KPF တို့ပူပေါင်းတိုက်ခိုက်သိမ်းပိုက်လိုက်နိုင်ကြောင်းအတည်ပြုပါစီမွေကိုသိမ့်ပတ်ပြီးနောက်တဲ့နှစ်ရက်ကြာမှာစောလုံးကိုထပ်သိမ်းတာစခုံတိန်ရင်လွတ်အောင်ပြေးလို့အော်အော်ပြီးများသိမ့်သလားမှတ်ရစောလုံးမျိုးမှာရှိတဲ့အမှန်နစ်ကိုရှိချင်းလင်တရင်ခလာရနစ်ကိုရှိတက်စကားကိုသိမ့်ပတ်လက်လက်ခဲရနေတဲ့စစ်တုံးပန်းလူရုံးမပေါက်တဲ့ကောင်ကြီးအများပြားဖန်စီဒီကနေ့မနက်ပိုင်းထိအီအောင်ရဲ့ပြည်သူတော်လှန်ရေးတပ်တွေတိမ့်ပိုက်ထားတဲ့မြို့ပေါင်း81မြို့ရှိလာနေပါပြီ။အဲတော့အဲ့ဒီမှာကချင်တူဝါကြီးတို့ရဲ့လက်စွမ်းနဲ့လက်တံပြောင်မှုလေးတစိမ့်တော့ဏီကာချက်ပြရစေ။ KIA ထိုးစစ်တနည်းနီးပါးပါဗျာ။မြို့72မြို့စစ်ကောင်စီတပ်စခန်း200ကျော်နဲ့စီးပွားရေးနေပြီးလမ်းကြောင်းမြောင်များစွာကိုတိမ့်ပိုက်ထားပါတနည်းနီးပါးတနည်းလောက်ဝဲရှိသေးတယ်နော်ဆောလော့ချီဝေးစံပရာဘုံအင်ဂျန်စတုံးဝိုင်းဘုံဒေါ်ဖုံးရံမိုးမောက်လွယ်ကျေမိုးမောက်စင်ဘုံမြစ်ကြီးနာမြို့လရွှေကူမိုးမောက်မန်စီမပေးစတဲ့မြို့စတဲ့မြို့ကချင်ဒူဝါကြီးတို့လက်တံကြောင်ကြောင်တိတ်တိတ်စိတ်စိတ်တူတူဝတ်ဝတ်နေကျွန်တော်အများအားပြောသလိုတစ်ဖက်မှာတိမ်မွေ့နူးညံ့မှုနဲ့တစ်ဖက်မှာခက်ထန်မာကျုံးမှုပေါက်ဆက်ထားတဲ့ smart ဖြူဟာနဲ့ smart ပါဝါနဲ့တိမ်စီထားနိုင်တယ်လို့စစ်ကောင်စီတပ်စခန်းကြီးငယ်တန်ရာကျော်နဲ့အထူးစီးပွားရေးလမ်းကြောင်းတွေနေမြေပင်မလမ်းတွေဖြတ်တောက်ထိန်းချုပ်ထားနိုင်ပါကဲဒါတော့ဆရာလေးမကြော်ပြီးဗီဒီယိုဖြစ်ပါနော်အဲ့တော့ကချင်ကတော့တော်တော်လေးကိုအောင်ပွဲတွေရရှိနေတဲ့အနေထားလေးဖြစ်ပါနော်အဲ့တော့သူတို့စီရီးတွေဆိုလည်းအခုဆိုသတင်းတွေတအားခိုင်လုံအတန်လုံးနေပေါ့နော်ဘာမှမကြားရဘူးနော်ဒါအပြင်ကောင်းတဲ့အကောင်းဆုံးသတင်းကတော့ဟိုမြို့နဲ့မြို့ကိုနှစ်ရက်အတွင်းတိုက်ခိုက်သိမ်းပိုက်နိုင်တဲ့သတင်းကောင်းလေးမျိုးဖြစ်ပါနော်ဒါအပြင်ခုနပြောတဲ့ဒီစစ်ကောင်စီ400လောက်နဲ့စစ်ကြောင်းထိုးတဲ့နေရာမှာလင်းကဘုံမကျဲတို့80လောက်ဒီမျိုးစာဖြစ်သွားတယ်ဆိုတာလေတော်တော်လေးကိုနော်ကောင်းတဲ့တဲ့င်းပဲဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီကတော့တကယ်ပြည်သူချိန်စာတွေစပြီးတော့မိနေပါပြီနော်
ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะရခိုင်ပြည်ရဲ့သတင်းလေးချက်လောက်သွားကြည့်အောင်เนาะရခိုင်မှာဒီ18မြို့နယ်လောက်ရှိတဲ့ထဲမှာ9မြို့နယ်လောက်ပဲစစ်ကောင်စီကထိန်းချုပ်ထားတဲ့အနေအထားရှိပါတယ်เนาะအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့เนาะတင်ဆက်ထားတဲ့သတင်းချက်နားထောင်ကြည့်အောင်เนาะမြို့နယ်18ခုရှိတဲ့အထေကစစ်ကောင်စီထိန်းချုပ်ထားစေမြို့9မြို့ရဲ့မြို့ပေါ်တွေမှာမနေ့ကနေစပြီးတကောင်စီစတင်ကောင်းနေတယ်လို့သိရပါတယ်အဲ့ဒီမြို့တွေကတော့စစ်တွေကြောက်ဖြူတောင်ကုန်းအန်းနဲ့မန်အောင်တို့ဖြစ်ကြပြီးတကောင်စီရင်ကိုအောင်တဘလာတရနေ့မှာစတင်ကောက်ယူတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်စစ်တွေမျိုးနဲ့တောင်ကုန်းမျိုးမှာလူဦးရေနဲ့အိမ်အကြောင်းအရာတကောင်စီရင်ကောက်ယူနေပေမဲ့လုံခြုံရေးတင်းကျပ်တာတွေမရှိသလိုလူတွေကလည်းစိတ်ဝင်စားမှုမရှိကြဘူးလို့မြို့ခံတွေကပြောဆိုပါရယ်ပညာရေးဝန်ထမ်းလာဝကမရကရဲ့ရက်ွက်စီရက်ွက်ကတာဝန်ရှိသူတွေဟာတိမ်တက်တိမ်စင်ကောက်ယူနေကြပြီးတချို့ကမဖြစ်ချင်ကြသလိုစိတ်ဝင်စားကြဘူးလို့တောင်ကုန်းဒေသခံတယောက်ကပြောပါရယ်အမ်မျိုးနဲ့ကြောက်ဖြူမျိုးတွေမှာတော့လုံချုံရေးတင်းကျပ်ပြီးကောက်ယူနေတယ်လို့ဒေသခံတွေကပြောဆိုပါရယ်။ဝါမျိုးမှာတော့စစ်ကောင်စီထိန်းချုပ်ထားစေဖြစ်ပေမဲ့လေတကောင်စီကောက်ယူမှုမရှိသေးဘူးလို့ဝါဒေသခံတယောက်ကပြောပါရယ်။ဒါခိုင်တင်းလေးပေါ့နော်။ဒီတင်းတဲ့တပုတ်အနေနဲ့ကတော့စစ်ကောင်စီရဲ့တကောင်စီကောက်ယူတာမှာဆရာတော်တန်ကားတော်တွေပူးပေါင်းဆောင်ရွက်တာမပြုလုပ်ကြဖို့နဲ့ကန့်ကွက်ကြဖို့ကိုတန်ကသမကမန္တလေးကဒီနေ့အော်တိုဘားလာနေရာမှာတိုက်တွန်းလိုက်ပါရယ်။စစ်ကောင်စီဟာအော်တိုဘားလာတရက်နေ့မှာတကောင်စီရင်စတင်ကောက်ယူခဲ့ပြီးစီမလာ30ရက်နေ့ကလေးကစစ်ကောင်စီကဖုံးရင်ကြောင့်တချို့မှာတန်ကားတော်တွေကိုတကောင်စီရင်ကောက်ယူနေပြီးမြို့နယ်အလိုက်ကောက်ယူသွားဖို့စီစဉ်နေတယ်လို့ထုတ်ပြန်ချက်မှာပါရှိပါရယ်အော်တိုဘားလာ28ရက်နေ့နဲ့29ရက်နေ့တွေမှာဖုံးတော်ကြီးကျောင်းတွေမှာအကြောင်းအမျိုးမျိုးနဲ့ရောက်ရှိနေထိုင်နေတဲ့လူပုဂ္ဂိုလ်တွေကိုစီရင်ကောက်ယူမှာဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုပါရယ်သရင်ကောက်ယူရမှာအဆင်ပြေဆောင်ရွက်နိုင်ဖို့အတွက်ကျောင်းထိုင်ဆရာတော်တွေကဥပပေါင်းဆောင်ရွက်ပေးနိုင်ဖို့မဟာနာအဖွဲ့အစည်းကမြို့နယ်ခရိုင်တိုင်းအစင်စင်ကိုဖက်မှန်စာထုတ်ညွှန်ကြားထားတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီမဟာနာအဖွဲ့အစည်းရဲ့အကြံဖတ်စစ်ကောင်စီအလိုကြားအတိုင်းစာထုတ်ညွှန်ကြားချက်အပေါ်တန်ခါသမကမန္တလေးကအပြင်းအထန်ကန့်ကွက်ရှုတ်ချလိုက်တယ်လို့လည်းပါရှိပါတယ်။ကဲနောက်တစ်ကြိမ်မှာတော့ကျွန်တော်တို့ကိုစီရဲ့သတင်းလေးပဲဖြစ်ပါတယ်နော်ကိုစီကတော့အာလုံးတည်တိုင်းပဲခွေးတွေတက်ဟောင်ပြီဆိုရင်လည်းခွေးမောင်းနေပါတော့သတင်းလေးဆိုရင်လည်းအများနဲ့ပဲတစ်ဆက်ပေးနေတာတွေ့ရပါတော့အခုတလောမှာတော့အဲ့တော့ကိုစီဘာတွေပြောနေလဲတစ်ချက်လောက်နားထောင်ကြည့်အောင်နော်ဒီကံလုံးကိုမင်းအောင်လှိုင်ကတော့အကျယ်ချုပ်ချပါပြီအဲ့တော့ဒီလူရဲ့အတူတွေအနေနဲ့ဘယ်လိုလုပ်ကြမှာလဲလည်းပြင်ခံပေးကြမှာလားအခုတကောင်စင်းကောက်တဲ့2014ခုနှစ်မှာကောက်ခဲ့တဲ့တကောင်စင်းအချက်42ချက်ပဲရှိတယ်။ဒါပေမဲ့အခု2024မှာကောက်တဲ့တကောင်စီအချက်60ကျော်ပါတယ်။အဲ့တော့ဘာလို့မေးလဲဆိုတော့ဒီမှာအင်တာနက်သုံးလား Wi-Fi သုံးလားเนาะဒီလပိုင်းအတွင်းတည်ထားတဲ့ဒီကာလအတွင်းတည်ထားတဲ့သားသမီးရှိလားเนาะအပြပတ်သွားနေတာရှိလားဘယ်လိုမဆိုင်တဲ့အချက်တွေတကောင်စီကောက်တာနဲ့မဆိုင်အချက်တွေအကုန်လိုက်မေးတာ။အဲ့တော့ဘယ်သူတွေကမေးလဲဆိုတော့စစ်ခွေးရဲ့ရဲခွေးရဲ့ပြူခွေးရဲ့เนาะဟိုအုပ်ကြီးတွေပေါင်းပြီးတော့အဲ့တော့ဒါကတနိုင်ငံလုံးရဲ့ privacy ကိုသူတို့အကုန်ပြေဝထိန်းဖို့အတွက်လုပ်နေတဲ့အကွက်အဲ့တော့ဒီဟာအကုန်လုံးသူတို့လက်ထက်ရောက်သွားပြီဆိုရင်ဒီလူတွေအားလုံးဟာသူတို့ခြေအောက်မှာပဲနေရမယ်လှုပ်လို့မရတော့ဘူးဒီလူတွေရဲ့တော့အချက်လက်တွေအားလုံးသူတို့ရှိမှရှိတဲ့ပုံစံမျိုးလှုပ်တာအဲ့တော့ပြီးလို့ရှိရင်ဒီပိုင်းရောက်နေတဲ့တော့နိုင်ငံသားတွေစစ်မှုထမ်းဖို့အတွက်ပြင်ဆင်နေပြီဆိုတဲ့အရာကိုလည်းထုတ်ပြောလာတယ်ဒါဟာတချို့တလေကခပ်ပေါ်နေတယ်အဲ့တော့အတိတ်ရဲ့အပိုင်းခြားအရာအကျုံးဝင်တဲ့အမျိုးသမီးအမျိုးသားအားလုံးကိုစစ်မှုထမ်းခိုင်းပါတော့စစ်မှုထမ်းဥပဒေအသက်မဝင်ခင်ရလဲကျွန်တော်တို့တွေညင်ညာခဲ့တယ်ပြောခဲ့တယ်တတိပေးခဲ့တယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံသားတွေကကိုထိမှန်နာတယ်ကိုယ့်အရှိတ်ဟုတ်တယ်เนาะအဲ့ဒီမတရားမှုကြီးကတကားလာခောက်မှဟိုလူကယ်ပေါင်းဒီလူကယ်ပေါင်းထောက်အောင်တတ်ကြတယ်အရင်ကြိုတင်ပြီးတော့ငါတို့တွေဘလို့ပြင်ဆင်ကြမယ်ဒီတော်နိုင်ကြီးကငါတို့နဲ့ဆိုင်လားမဆိုင်ဘူးလားဆိုတော့စိတ်ကိုမငွေးကြဘူးဒီနေရာမိုးရွာဟိုဘက်ရွှေ့နေတယ်ဟဲ့လားမြန်မာပြည်သားတွေရဲ့အများစုရဲ့အခြေเนาะဒါကြောင့်မို့ပဲတော်နိုင်ကြီးကအခုလိမပြီးတာအဲ့တော့ဒီတော်နိုင်ကြီးမှကိုယ်နဲ့မဆိုင်တဲ့လူနေမယ်ဆိုရတယ်နေလို့ရတယ်ဒါပေမဲ့အခုလိုမင်းအောင်နိုင်ကတည့်ချင်းလုပ်ပြီးတော့အကုန်လုံးနောက်ဆိုရင်တို့တေဆိုရင်ပိသူတို့ကထိုင်မင်းတို့ဘယ်လောက်ရတယ်အခွန်ဘယ်လောက်လာတွေးဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့ဓမြတိုက်လဲပိအဲ့လိုမျိုးတွေလုံနိုင်လားအဲ့ဒါဆိုရင်တော့ကိုနဲ့မဆိုင်သူနေပါเนาะကျွန်တော်တို့တော်နံနေတာကဒီစစ်တပ်ကြီးအကုန်ပြောက်အောင်เนาะချို့တွေကပြောတယ်ဘောမတွေအဲတပ်မတော်ဆိုတဲ့ institution တစ်ခုလုံးကိုပြိုလဲအောင်လုပ်လို့မလွယ်တော့ကျွန်တော်တို့နိုင်ငံအတွက်တပ်မတော်လိုအပ်တယ်
ကွန်တိုင်းပြီးတတ်မတော်မရှိလို့မရဘူးဒါပေမဲ့ကျွန်တော်တို့လုပ်နေတာဒီအဲ့ institution တစ်ခုလုံးကိုပျော်လဲဝအောင်တိုက်ပွဲဝင်တော်နိုင်လုပ်နေကြတာမဟုတ်ဘူးဒီ institution ကတွတ်တူရှိရမယ်ဒါပေမဲ့ဒီ institution တစ်ခုလုံးကိုကိုလိုရာကိုဆွဲပြီးတော့တော့သူတို့အာဏာရရေးအတွက်လုပ်နေတဲ့အာဏာရှင်တွေနဲ့အာဏာရှင်စနစ်ကိုပြုတ်အမြင့်ပြအောင်ကျွန်တော်လုပ်နေတာဒီအပေါ်မှာပါဝင်ပူးပေါင်းညီညာချက်ဆိုရင်ပွဲအပြတ်တယ်နော်အဓိကကတော့လူမျိုးစုအချင်းချင်းစည်းလုံးမယ်လူစုချင်းစည်းလုံးနိုင်ပြီဆိုရင်ပြည်တော်စုအဆင့်စည်းလုံးဖို့ဝင်မလဲတော့ကျွန်တော်တို့ဟာဒီအချိန်နောက်ဆုံးလောက်ခွင့်ရမယ့်အချိန်ဒီအချိန်မှာနိုင်လိုက်မယ်ဆိုရင်လည်းကျွန်တော်တို့နိုင်ငံတော့ကနောက်ပဲတော့မှနော်ဒီလိုမျိုးစိတ်ပျက်စရာဘဝတွေရမှာမဟုတ်ဘူးအဲရှုံးနေမယ်ဆိုရင်လည်းနောက်ပဲတော့တော်လန်ခွင့်ရမှာမဟုတ်တော့ဟုတ်တယ်ဒီတစ်ချိန်ပဲလောက်ခွင့်ရမယ့်အချိန်လေးမှာနော်ငါစီးပွားငါဥစ္စာငါဘဝကြီးဆိုတဲ့အရာတွေတိတ်ပြီးတော့ဖတ်မတော်ပါနဲ့နိုင်တဲ့နေရာကထွက်လို့ပေးကြမယ်ဆိုရင်ကျွန်တော်တို့တော်နိုင်ရင်မှာပို့ပြီးထိရောက်လာတာပေါ့နော်အခုစစ်ကောင်စီကတော့ဒီဒီနေ့တကောင်စီကောက်တယ်ဆိုတာကရအောင်ကောက်မှာနော်တကောင်စီကောက်ပြီးွားရင်အခုဒီမီတာစုမှာအိမ်တော်စု9ယောက်ရှိတယ်ဘာလို့လဲအချက်လက်တွေအကုန်လူရှိရောက်သွားပြီရွေးကောက်ပွဲကျင်းပမယ်အခုဆိုရခိုင်ပြည်နယ်ဆိုရင်ရခိုင်တက်တော်အေကတိမ့်ဖို့ကြံတဲ့ဒေတာတွေမှာသူရွေးကောက်ပွဲလုပ်လို့ရအောင်အဲ့တော့အဲ့ဒီဒေတာမှာတကောင်စီရေကောက်လိုက်တယ်ကောက်ပြီးအဲ့ဒီဒေတာအခုမောင်ဖြူတို့ဦးဖြူတို့အိမ်ပေါ့တပေါ့ဦးဖြူအိမ်မီတာစု9ယောက်ရှိတယ်ဦးဖြူကပြောတယ်ဒီကောင်တွေတော့ငါမဲသွားမထက်နိုင်ဘူးငါ့အိမ်မှာငါနေမယ်ရမယ်ထင်လားမရဘူးတော့မရတော့ကျွန်တော်တို့အတန်တန်တကောင်သတိပေးနေတာတကောင်စင်းကောက်ပြီးွားနေအဲ့ဒီတကောင်စင်းရဲ့နာမည်အတိုင်းသူတို့ကသူတို့လောက်ကြံလီစေပြီးမဲသွားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြီးရှင်မင်းအောင်နိုင်ကိုယ်တိုင်တက်ရင်တက်မတက်ရင်မင်းအောင်နိုင်ရဲ့ရုပ်ဒေးရုပ်ကတက်လာတာတခါတည်းပလန်ဆွဲပြီးတာသူ့မှာထွက်ပေါက်အဲ့တစ်ပေါက်ပဲရှိတော့တယ်အဲ့တော့ငါဒီကောင်တွေကိုမဲပေးစရာမလိုမကြိုက်ဘူးမပေးဘူးဆိုတိုင်းရွေးကောက်ပွဲကမပြတ်သွားဘူးနော်အဲ့ဒါအရေးကြီးဆုံးချက်ပဲနောက်တစ်ချက်ကကျွန်တော်တို့ဒီတကောင်စင်းကောက်တာတွေရွေးကောက်ပွဲလုပ်တာတွေကိုအယူဂျီရလည်းပြည့်ပြည့်တတ်တတ်ကန့်ကွက်မယ်နော်ရအောင်ဖြစ်မယ်လို့ပြောထားတဲ့အနေမှာပြည်သူတွေပူးပေါင်းပေးကြပါတက်ဆိုင်ရာဒေတာတွေရယူဂျီအဖွဲ့တွေနော်အလုံးလုံးဖို့အတွက်လိုအပ်ချက်တွေရှိရင်ပြည်သူတွေနဲ့ချိတ်ဆက်ပေးလိုက်ပါနော်အဓိကယူဂျီတွေယူဂျီတွေကောင်းကောင်းလုပ်လို့ဘာလို့ဆိုတော့ယူဂျီရဲဆိုတော့အခုဆိုရင်တို့ကဒီတကောင်စင်းတွေရွေးကောက်ပွဲတွေအဓိကလုပ်မှဒီ online တက်ဖွဲ့တွေစိုးမိုးထားတာမရှိတဲ့ဒေတာမှာအဓိကလောက်မှာဖြစ်တဲ့အတွက် UG တွေရဲ့အင်အားကိုပဲကျွန်တော်တို့ကအားကိုးရမှာဖြစ်တဲ့အတွက် UG တွေအနေနဲ့เนาะကိုတက်ဆိုင်ရာဒေတာမှာတည်တည်ချာချာအလုပ်လုပ်ဖို့ရှိတယ်ဆိုရင်ဆက်သွယ်ပေးလာလို့ရပါတယ်ကျွန်တော်တို့ပြည်သူကိုယုံကြည်ရအပြည့်အဝအမှတ်ခံတယ်ကျွန်တော်တို့ဘာလို့ဆိုအဲ့လိုမလုပ်လို့မရဘူးเนาะဒါကြောင့်မို့လို့ဒီတကောင်စစ်ကောင်စီရဲ့အာဏာတည်မြဲရေးအတွက်လှုပ်ဆောင်နေတဲ့စစ်ကောင်စီတောက်တိုင်เนาะအကြမ်းဖက်စစ်ကောင်စီတောက်တိုင်မှန်တယ်များကိုကျွန်တော်တို့ကပြက်ပြက်သားသားဖြိုခွေးချိန်မုံမှုလိုအပ်ပါလိမ့်မယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီကောင်စင်းနဲ့ပတ်သက်ပြီးတော့အခုလှုပ်ဆောင်နေတဲ့ဟာတွေအားလုံးပေါ့เนาะဒီ15ရက်အတွင်းမှာသူတို့ပြီးအောင်လုပ်မှာဖြစ်တယ်တော့เนาะဒီ15ဒီ3ဟာမအောင်မြအောင်ပေါ့เนาะအမြန်ဆုံးတားဆီးဖို့လိုပါတယ်เนาะဒါတော့ဒီကိစ္စတွေဖြစ်သွားပြီဆိုရင်ထပ်ပြီးတော့ဖြည့်ရှင်းရပြဿနာနဲ့ပို့ပြီးတော့များလာမှာပေါ့เนาะအဲ့တော့ဒီကိစ္စလေးတွေပေါ့เนาะအမြန်ဆုံးဒီတော်လိုင်းတစ်ဖွဲ့တွေကလည်းပေါ့เนาะဒီဒီကောင်စင်းကောက်ယူမှုကိုအမြန်ဆုံးနောက်ရှက်တားဆီးဖြည့်ဆည်းဖို့လိုပါတယ်เนาะဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ဒီကျော်မင်းမင်းပြောထားတဲ့ဇာတ်လမ်းကိုကျွန်တော်ကြည့်အောင်ဖြစ်ပါရနော်အဲ့ဒါဘာလဲဆိုတော့ဒီသူကတော့သူတို့ဖက်ကမာတော့ဝါရဖြတ်နေတာပေါ့နော် PDF တွေအကျောက်30လောက်လင်းဝင်နေပါ냐ဆိုရင်တော့သူတို့ပြောနေတာပေါ့နော်ဘာမှဓပုံတက်သေးလည်းမရှိမင်းနေပေါ့နော်မြူးတော်လန်ကြီးအစအပိုင်းပါပေါ့နော်ပါလာတဲ့ဒီကျွန်တော်ရဲ့လေးဆာချစ်ခင်အဆူရောရေမွန်ပေါ့နော်ရေမွန်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသူပြောထားလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်သွားကြည့်အောင်နော်အဲ့လိုနေတဲ့အိမ်တွေမှာမြန်မာဒီနိုင်ငံကြီးလေးတို့နိုင်ငံဖြစ်တယ်ညီငယ်တို့နိုင်ငံဖြစ်တယ်ခုမှညီငယ်တွေပဲလောက်နော်ဒီလန်ဒီယာညီလေးတို့နိုင်ငံဖြစ်ဘောမအားလုံးကကိုမြို့ကိုရကိုအိမ်ကိုကောင်းကောင်းမွန်မွန်ပြန်ပြီးနေခွင့်ရကြဖို့ထိုက်တန်နေပြီကာလတခုရောက်နေပြီလို့ကျွန်တော်တိုင်တော့ချင်ဒါကြောင့်ပြန်လာကြတာကောင်းသူစကားကို PDF ကြီးကြားရင်တော့ရည်နေပါနော်ကောင်းဆုံးပါဒီတော့ကျတော့ကြားမှာလူမသိသူမသိကိုမိဘတွေလည်းပြီးသွားလားရှင်သွားလားမသိနဲ့တေးရတာမျိုးဆိုတိတ်နှမျိုးဖို့ကောင်းတယ်ကျွန်တော်ဒီမှာဥပါလေးတခုပေးမယ်အစောရရေမွန်အစောရရေမွန်ကျွန်တော်ပွင့်လေပြောဒီညီငယ်ကိုကြည့်တော့ကျွန်တော်လည်းနိုင်ငယ်တယ်ကိုရေမွန်ကကျွန်တော်ဒီညီကိုကျွန်တော်ကြည့်ရတယ်ဒီကောင်တော်တယ်လူတော်ထဲမှာပါတယ်လူတော်မကောင်းမင်းကဒီရေးခင်းကြမှာမင်းအဲဆကားဆနေရပြီလို့လော်ဘီနေနဲ့ပေါ်လာနော်ဘာမှရည်ရှိရှိတာမဟုတ်ဘူးကြည့်ဆိုရင်ဒီဒီရေဘွန်နဲ့သွားပြီးရှင်းစရာအကြောင်းမရှိဘူးအဲ့မှာပါတယ်ဆိုတော့လူတော်လူတချင်းပညာမှာတော့နော်တကီတာမှာတော်တော်တော်လေးထက်မှာပါတယ်ရေမွန်ဆိုတာတော်တယ်ဒီလူငယ်ကသူကသူ့ရဲ့စိတ်ဆန္ဒနဲ့ယုံကြည်ချက်ကိုဘယ်နေမှာသွားသုံးလိုက်တယ်လဲဆိုတော့တော်လန်ရေးဆိုတဲ့ခေါင်းစဉ်အောက်ထဲပျုံဝင်သွားပြီးတော့စိတ်အာဏာရှင်တော်သွားသုံးတာမဟုတ်ဘူးမင်းတို့အဘတွေကမှမတရားတတ်နေတာလေနော်အဲ့အချိန်တော့နော်မတရားညှဉ်းဆဲတက်ဖြတ်နေလူတွေကို
ဒီလက်သုံးချောင်းလေးပဲပါတဲ့လူတွေကိုနော်စနားပြရဲ့လူဟိုမှာ RPG တွေတောင်ထူတာအားလုံးတက်တည်ရှိရင်နော်ဟောလိုက်မေးဆိုပြီးတော့တောထဲကိုသွားလိုက်တယ်ကြာတော့အခုသူဆုံးသွားတာနှစ်နှစ်ပြီတော့နော်ဒီတော့ကနှစ်နှစ်ပြီပြည့်ပြီတော့ထင်ပါတယ်ကျွန်တော်တို့ခင်ဗျားတို့မှတ်မိကြသေးလားရီမွန်ရီမွန်တက်ရှိထင်ရှားရှိသေးလို့ခင်ဗျားတို့ချုပ်ထင်ကောင်းထင်နေကြလိမ့်မယ်ရီမွန်တည်ခေါ်တာနှစ်နှစ်ထက်မနည်းရှိလာပြီကျွန်တော်တို့မြင်တယ်အဲ့တော့ပြောချင်တာကဒီညီငယ်တယောက်ရဲ့ဂီတပညာဂီတမှာစွန့်တော်တဲ့သူ့ရဲ့အရေးချင်းကိုဂီတမှာအသုံးချပဲနဲ့တော်တဲ့ရောက်သွားတဲ့အခါသူသေသွားတယ်သူဂီတကိုကျွန်တော်ဆက်မမြင်ရတော့ပြန်တွေးကြည့်နော်တိုင်းပြည်ရဲ့ဒီလူစားရေးမဲ့ဆုံးရှုံးလို့ခေါ်တယ်ဒီလူငယ်တယောက်ကအကဲရွတ်တာအဲ့ဒီရေမွန်ကဒီလက်နက်ကင်လမ်းစဉ်ကိုမရွေးချယ်ပဲနဲ့သူ့ဟာသူဂီတပညာကိုဆက်လုံနေမယ်ဆက်အာနာရှင်သူမကြိုက်ဘူးโอเคလက်ခံတယ်ကျွန်တော်ဘာမှမပြောဆက်အာနာရှင်မကြိုက်ဘူးလို့ပြောတော့အကုန်လက်ခံတယ်ဘာလို့ဆက်အာနာရှင်မကြိုက်ဘူးဆိုလူတိုင်းမကြိုက်တာကျွန်တော်လည်းမကြိုက်ဘူးနော်ချစ်ချင်းလေးဘာလို့မကြိုက်ဘူးအဲ့မဲ့ဆရာကြီးမကြိုက်လို့ဆိုပြီးတော့တဏှာကြီးကာယူပြန်ပုံကံမှုလမ်းကြောင်းသွားလိုက်တာနဲ့မြရေမွန်ဘာဖြစ်သွားလဲရေမွန်တေသွားတဲ့ခါသူတချင်းတွေကျွန်တော်တို့ခဏနားမထောင်ရတော့ခင်ဗျားနားမထောင်ရတော့ကျွန်တော်နားမထောင်ရတော့သူနောက်ထပ်လက်တချင်းတွေဖန်တီးလို့မရတော့ရှိတဲ့တချင်းအဟောင်းလေးတွေလည်းပဲအကဲသူသားတက်ရှိတရားရှိနေဦးမဆိုရင်တကယ့်ကိုဂန္ဓဝင်ဂီတတွေမှာဖန်တီးဘူးလို့မပြောနိုင်ဘူးကျွန်တော်တို့အရင်တံမိုးထားရတယ်ကျွန်တော်ဂီတလောကမှာတံမိုးထားရတယ်ဆိုတော့ကြီးနော်ဂီတဟိုကဝေကြီးပေါ့ဗျာထွေးနေထွေးနေလည်းဒီလိုပဲ88တော့တော်ရောက်သွားတာပဲဒါပေမဲ့သူပြန်လာတယ်ပြန်လာပြီးဂီတကဝေဆိုတော့ဖန်တီးတယ်ခင်ဗျာမဟာဝိယဥပုဒ္ဒါဆိုတဲ့ချင်းမျိုးတွေဒါမျိုးတွေသူဖန်တီးရတယ်နော်ဒီလိုချင်းမျိုးတွေကနောက်တယောက်မလုပ်နိုင်ဘူးနောက်တယောက်လုပ်မယ်ဆိုတော့သူ့ကိုပြီးချင်းမှလည်းမိကဲတော့အဘတော်တော်လေးကိုစစ်ရှုံးနေတဲ့အခြေအနေဖြစ်တဲ့ခါကျတော့လက်ပတ်ပြီးတော့ဒီ PDF တွေကိုလှမ်းလှမ်းပြီးတော့ခေါ်နေရတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့သူတို့ဘလောက်ပဲခေါ်ကုန်ပါနော်စစ်မှုထမ်းဒီဥပဒေနဲ့ပဲဘလောက်ပဲလုပ်လို့ပေါ့နော်ဒါအပြင်အခုဆိုရင်သူတို့ဒီတိုင်းသားအဖွဲ့တွေပေါ့နော်ခေါင်းဆောင်တွေကိုစစ်စစ်ညှိနှိုင်းဆွေးနွေးဖို့ခေါ်တဲ့ကိစ္စမှာလည်းသူတို့လုံးဝမအောင်ဘူးပေါ့နော်အဲ့တော့ဒီမှာတစ်ဖက်လက်နေပေါ့နော် PDF တွေကိုခေါ်နေတာဖြစ်ပါတယ်နော်ပြီးတော့ဘလို့မှမမီရင်တော့တချင်းမျိုးတွေဆိုတော့ဘာပြောချင်တာလဲဆိုတော့သူတို့ရဲ့အရေးအချင်းတွေကိုတော်တဲ့တောင်ထဲမှာပဲမြုပ်နှံပြီးဘဝပါတည်လူပါတည်ဝါးရဲ့အထိမြုပ်သွားမယ်အစားသူတို့ရဲ့ဖန်တီးမှုအရေးအချင်းတွေကိုအများပြည်သူအတွက်တံပိုးရှိရှိအသုံးချလိုက်ရင်တိတ်တံပိုးမဖြစ်သွားဘူးလားကဲနော်အဲ့လိုမျိုးပေါ့နော်ဒီစစ်ကောင်စီဘက်ကလော်ဗီတွေအုံတော့နေတာပေါ့နော်အဲ့တော့ဒီကိစ္စတွေဖြစ်လာတာဘသူလောက်တာလဲနော်ဘသူမှတို့ဒုက္ခခံပြီးမသွားခြင်းပေါ့နော်ဒါပေမဲ့မင်းတို့ရဲ့စနစ်ကြီးကိုမကြိုက်လို့ဒီလောက်ထိတော်လန်နေရတာဖြစ်ပါတယ်နော်အဲ့တော့ဒီတော်လန်ရေးဖက်ချမ်းမှာရှိတဲ့အစိုးရတွေအများကြီးရှိပါသေးတယ်နော်ဒီကိုရီမွန်ကိုသူကတွေးကဥတီပြီးတော့နော်ဒီ PDF တွေကိုသူကဒီနားချနေတာပေါ့နော်အဲ့တော့ PDF တွေကိုသူကနားချလို့တော့ဘသူမှရမှာမဟုတ်ပါဘူးနော်သိကြပါတယ် PDF တွေရဲ့နှလုံးသားထဲမှာခိုင်ခိုင်မြဲနေတဲ့သူရဲ့ဒီတစ္ဆာတရားကတော့ဒီတော်လိုင်းရေးကိုပြီးဆုံးတိုက်ပြီးစစ်ကောင်စီကိုအမြင့်ပြုတ်တိုက်မယ်ဆိုတဲ့ဟာပဲရှိပါတယ်နော်ဟုတ်ကဲ့ကျွန်တော်မနက်ခင်းသတင်းလေးရဒီလောက်ပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးသူရောက်စတဲ့ကိုထူပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့တနေ့တာလုံးမှာလှုပ်သွင်းများဆောင်အရာရာအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ